ဟောဒါသာဘောလာပြည့်နေတယ်ဆိုတော့လာမှာပဲလို့ဆိုတဲ့အခါကျတော့အဲကျုပ်သိထဲမှာလည်းပဲအတွင်းကြည့်လိုက်တဲ့အခါမှာတော့ဒီဟာလို့သူတို့တွေကငါတွေ့ချင်ပါရဲ့လို့သူတို့တွေတွေ့နေဆိုတာကသူတို့ရဲ့အောက်လက်နေသားတွေဖြစ်တဲ့အဲတတိပင်းအလဲယောက်ျားနဲ့သာတော့နေသားပါပဲအောက်တမီးတွေသားတွေဆိုလည်းပဲအမေသားနေပါမယ်အဲသူရဲ့မိတ်တို့ဆွေတို့တကယ်ရှိတယ်ဆိုတဲ့အဲ့ဒီလည်းပဲအမေသားလို့ပဲပြောပါ့။အဲ့သူတွေကိုအတွေ့ရင်စိတ်ပေါက်ပါ့။အဲ့သူတွေကိုတွေ့ရင်စိတ်ပေါက်တယ်လို့ဆိုတဲ့ခါကျတော့ဘာအတွက်တွေ့ရတာလဲဆိုပြီးသူတို့ပြေးတတ်ပြီးဖေးနေအောင်စူရင်းကြံလို့မဟုတ်ပါဘူး။ဒီလိုလည်းပဲတွေ့ကြတာကိုအဖြစ်ပေးကြပါတော့သူတို့ဘေးတိုက်ရှိလဲပါပေါ့အမရှိလဲဘာမှမထူအောင်ပါဟုတ်ပါဘူးနော်ဟုတ်တော့ခုရှိနေတာဖြစ်တဲ့သူတို့ကလာတော့အဲ့ဒါလည်းရသူတို့သားစရာလည်းမပူရအောင်သူဝတ်စရာလည်းမပူရအောင်နေကြထိုင်ကြဆိုလည်းအခုကျွန်တော်တို့တက်နေနေတဲ့ကြောက်ကြောက်ကျွာလာတာတော့ကြောင့်နဲ့တော့မထူတော့အမပူရအောင်ခရဟပြောတော့ကိုယ်တောက်လျှောက်ကြတာဖြစ်တယ်လို့တော့ဘာဘာကိုပြုတ်လို့ဖြစ်မလို့ပါဘာကိုပြေးတက်ကြီးကြီးကမလို့ပါဘူးလို့ဆိုတာပါဗျာတော့ကျွတ်တို့ပြေးတက်အတွက်ကျွတ်တို့အဲ့ဒီသူတွေကိုတွေးချင်တာမဟုတ်ပါဘူးသူပြေးတက်များအောင်လို့တွေးချင်တာမဟုတ်ပါဘူးလို့သူလို့ဆိုတာပါတော့အဘလို့တွေးချင်တာလဲလို့လက်ခံကြတော့ဟာကျွတ်တို့အသက်ကြီးလာပြီလားလို့တို့အသက်ရှင်းအောင်တဲ့တော့ကြီးလာပြီလားအဲ့ဒီတော့တို့လည်းပဲသိဖို့အတွက်အချိန်ကြာနေပါပြီ။တို့ပြားတော်ပါပဲ။ရှိခိကြီးရပြတော်ပါ။အသက်80ဆိုရင်သူ့ကိုယ်သူ့ကိုယ်ဒါလည်းဘယ်လိုဖြစ်တာလဲ။ဟာတော့သိတော့မယ်။အဲ့ဒီတို့ပြီးကလာ။သူ့ရဲ့အဲ့ဒီလိုမျိုးလို့လည်းသူတည်ခဲ့ပါလေဗျာ။ဘယ်လိုဖြစ်နော်။ကျွတ်တို့ပြားတော်အဲ့လိုပြီးအဲ့လိုနဲ့တည်ခဲ့တယ်ဆိုတဲ့ခါကျတော့အာသူခေတ္တတည်ပြီးတော့နောက်ထုတ်လာလိုက်တာ2500ရှိ900ကျော်လာဒုက္ခတော့ကျွတ်တော့ပို့ပို့ပြီးအတ္တတော့ပါဘောတိပဲအဲ့လိုဆိုလို့လားတော့မင်းအဲ့လိုခေတ္တနဲ့တော့ပါတို့ဟာအတ္တကကွာတကယ်6နှစ်တော့ဖြစ်လာပြီဆိုပြားတဲ့တော့တို့ကကြီးလာပြီဟာမင်းရမလို့ပါဘူးလို့ဘုလို့ပြန်ရှိတာဒီဆွေလုတ်လာရတယ်လေပြီးပြီပေါ်လို့တော့နော်ဆိုတော့ကိုကတေဖို့ရံအတွက်ဟာဝမလေးတော့ပြီပဲ။ဟုတ်ဘာဖြစ်လာလဲဆိုတော့အေးဒီတရားဖြတ်နာကတော့ကျတော့ဘုရားရဲ့တရားကိုတည်တာလဲ။သူ့ရဲ့ကြောက်ကြောက်ချင်းရှိတယ်လို့ဖြစ်တယ်။ဟာငါတရားချင်းရှိတာဟာဘုရားနေပြီးတော့ဟောလာခဲ့တဲ့တရားတွေဇတ်နဲ့ပဲဟောလာခဲ့တာဆိုတော့သာအုပ်နဲ့ရေးထားရတာလည်းမဟုတ်ဘူး။အခုလိုအတန်သွင်းထားတာဒီဘာတွေပြောလဲမဟုတ်ဘာမှမရှိတာဒီခါကျတော့သူဟောတဲ့တရားနားတဲ့သူပဲသူ့မှာလည်းပဲဒါရှိတာအဲ့လိုတော့လဲငွေဘယ်လောက်ကြံကြောင်းလို့ဆိုတဲ့ခါကျတော့ဤကလေးတရားဘုရင်ဘုရားတရားကြောကြောတဲ့တရားရော့ရော့ရော့တဲ့သူဟောတာအဲ့လောက်ပဲခိုင်ငဲ့တယ်ပြောကြပါတော့နော်အဲဒါပဲမလို့လည်းပဲပုတ်ကြည့်တယ်လည်းအထုတ်ကြပါလေဗျာအတိတ်ကဘလို့အထုတ်ကြတယ်လို့ဆိုတော့သူတို့ကအဲ့စာတွေပဲရွတ်ကြတော့ဟုတ်တယ်မရွတ်ရင်လည်းရမှာမဟုတ်တာအေးရတယ်ဖြစ်ဖြစ်အခုလူဖြစ်ဖြစ်အတူတူပါပဲမိတ်ကြိုက်ရင်မိတ်ပါပါပဲအေးရလူမို့မမေ့ဘူးလို့မအောင်မေ့ပါနဲ့အခုလူမို့လို့မေ့တာပါလို့လည်းပါအောင်မေ့ပါတယ်ခုလူတွေရှိလူတွေသူတွေပါပါပဲဒါတော့သွားနေပြီးတော့အထက်ထကိုရတဲ့ဟာလေးကိုရွတ်မနေလို့ရှိရဲ့မေ့သွားပါပဲမေ့သွားရင်ဘုရားတရားမေ့သွားတာဆိုတော့သူများကိုဖြတ်နိုင်မှာမဟုတ်ဘူးဆိုပြီးတော့သူတို့ကနေတော့ဘုရားတရားကိုရွတ်နေကြတာဆိုတဲ့ခါကျတော့အဲ့ဒီရွတ်နေရတာကြောင့်တောင်းမှလည်းဘုရားတရားတော့အပြောက်ခံရတာဖြစ်မဲ့ခင်းနေမြုပ်သေးတော့အောက်ဝင်ကြည့်တယ်။ဘုရားပြောခဲ့တဲ့အနေအထားရဖြင့်သူဟောတဲ့တရားတွေကရွတ်တယ်ဘုဟုတ်။သူကပြောတယ်ဆိုတော့ဒါတရားတဲ့
ပရင်းလို့ပဲတဲ့ဤတနည်းအားနေဟိုတနည်းအားကိုပြေးတဲ့အခါမှာချားနေတဲ့ရေကိုကုဖို့အတွက်ဖောင်းလို့ပဲတဲ့အဲ့လိုပြောတယ်ဗျာအဲ့ဒီဖောင်းကြီးကဟိုရောက်သွားပြီဆိုအေးချမ်းသွားပြီဆိုပြီးဒီကလာဒီဖောင်းကြီးကိုကောင်းပေါ်မှာတရရွယ်ပခုံးပေါ်မှာထန်းထန်းတော့ကြောတဘူးဘူးတဲ့နေနေဖို့မဟုတ်ဘူးတဲ့အဲဘေးရန်တည်းရှိရနေပြီတော့ဘေးရန်တည်းလွတ်ရအောင်ရောက်ဖို့ရမယ်ဒီဘောင်ကလုတ်ပေးနိုင်တာတဲ့အဲ့လိုငါဟောတဲ့တရားလည်းမင်းတို့ရဖို့ရပြတ်ပြတ်ဟောထိုင်တာဟောသူပြောတာတော့ဒါမင်းတို့ချောင်းထားနေဖို့မဟုတ်ဘူးဒါလည်းကောင်းတဲ့တရရွယ်ပခုံးတဲ့ထန်းထန်းတော့ကြောတဘူးဘူးနဲ့သွားတဲ့နေရာတိုင်းလာတဲ့နေရာတိုင်းဒီတရားပါနေအောင်ဒါငါဟောတာပေါ့ကောင်းတာမင်းရမင်းဟောတယ်ဆိုတော့မင်းရဖို့ဟောတာ။ရပြီလို့မင်းဒီရောက်ပြီဆိုရင်ပြီးပြီ။အဲမင်းရမင်းရပြီဆိုရင်မင်းရလည်းပဲနောက်သူတွေကိုရအောင်တော့လုပ်ပါပဲပေါ့။ကဲရအောင်လုပ်ပြီဆိုရင်လည်းတရားတော်ပြန်လာပဲလို့။ဘုရားကိုယ်တိုင်အဲ့ဒါဟောထားချက်ရှိတယ်ဗျာ။ဟောထားချက်ရှိပြီပဲလို့အဲ့ဒီဟာကိုဘုရားရဲ့တပည့်ရေးကြီးဖြစ်တဲ့အရှင်မဟာကတ္တဗ္ဗဆိုတဲ့ကိုကြီးရတယ်ပြီးတော့ဘုရားပရိနိဗ္ဗာန်စံပြီးတဲ့အခါကျတော့လည်းကြီးကဲဆိုတော့ตั้วติပြီးတော့ဒီဖះပါပါခဲ့တယ်တော့ဟာလို့ပြတော့တရားဟာဒါဖះပဲငါတည်သွားပြီဖြစ်မယ်မင်းတို့ငါတည်သွားပြီတော့ဖះတရားပဲဗျာအဲ့လိုကိုပြောတယ်ဗျာအဲ့လိုကိုပြောတဲ့အခါကျတော့ဟာဖះတရားဟာသူတရားပဲလို့ပြောသူတရားတွေကပြပြကျဲကျဲဒီတို့ဘာတွေတို့ကဒီတို့ဟောဒီတို့အဲနေနေတဲ့သူတွေကဗျာဟောဘာဟုမှနေတဲ့ကမ္ဘာဘာဟုမှဘာဟုရောက်တဲ့ကမ္ဘာဟုနေတဲ့ပုဂ္ဂိုလ်တွေကိုတရားဟောအာလူဝိပါနေတဲ့ကမ္ဘာအာလူဝိနေတဲ့ပုဂ္ဂိုလ်တွေကိုတရားဟောအဲ့တော့အပြတ်ပြတ်အကျဲကျဲကြီးဖြစ်တာပေါ့နော်အဲ့တော့အပြတ်ပြတ်အကျဲကျဲကြီးဖြစ်တာဆိုတော့ဟာတရားဗျာတယ်ဟာတရားဗျာဆိုလို့ရှိတော့တရားတွေတော့သူ့ဘာဖြစ်ပါဗျာဆိုတော့အဲ့ဒီသူ့ခိုင်းတာဗျာတော့ญาติอสุขายินะเนี่ยပြောသူ့ကြတော့ဘောญาติဆိုလာပြီဒီလေဆိုရှင်တဲ့အဲ့ဒီရဲ့အစုံနှယုံဝါသူဝါကောင်းတော်တယ်ဩဝါသူဝါကောင်းတော်တယ်မှာသူကအဲ့ဒီတရားတွေအကျေလုံးလုံးကြတော့အဲ့ဒီသူ့ရဲ့ခါကျတော့သူ့ပြီးသွားတဲ့ခါကျတော့လဲသူကဘာလုပ်တော့ဆိုတော့သူကအဲ့ဒီဘာတိုင်ကကြုံကြုံဘူးဗျာတက်ကလည်းကြီးဆိုတဲ့ခါကျတိတ်ခါလည်းတော့ဘာပြောသွားလဲခင်ဗျာအေးနားနဲ့နားတပည့်တွေကအဲ့ဘုရားဟောတဲ့တရားတွေကတို့အခုသူ့ခဲ့တဲ့ဟာတွေပါဒီဘဲအစုလေးကိုဒါခံယူပဲမပြောက်စရာဘူးဘဲသူ့လေးကြတော့အနန္တယူกว่าမင်းမပြောက်စေနဲ့ဘဲတပည့်တွေအဲ့ဒီလိုပဲဥပါတိကလည်းဘဲဟာဘဲအစုကြတော့မင်းယူအဲ့မင်းတပည့်တွေလည်းမပြောက်စေနဲ့အဲ့လိုလုပ်ခဲ့တာဗျာအဲ့ဒါရှင်မာကတ္တဝါရဲ့လုံရပေါ့နော်အဲ့လုံရအရာအဲ့လိုမျိုးလို့လုပ်တော့ဘုလိတရားမပြောက်ဘာလည်းပဲလုပ်ကြတော့ဘောတုတခါရှိတာပဲကြာတော့ဥပဝါဒကိုခုခေတ်ပြင်တော့ကျားလည်းတိတရားရှင်းသနာဆိုတဲ့ဟာကြောင်းကြောင်းတော့ဣတ္တာဆိုတာဂန္ဓာယီလို့လည်းပြောတာပေါ့နော်အဲ့ရှင်းသနာဆိုတဲ့ဟာညာသာတဲ့ပေနဲ့ရှိတာဟုတ်ပါဘူးသာတဲ့ပေနဲ့ရှိတာဘုံဝင်မလို့ပြောတာဒီနေ့ထိရောက်လာပါတယ်ရတော့ဘာလို့တင်တော့လောကရဲ့နှစ်တစ်ဆောင်ကရှိတရားဆိုဖြစ်နှစ်တစ်ဆောင်ကသူတို့ရှိတယ်သူသားကိုဖြစ်ဖြစ်သူပြီးပြီးတယ်ပြောပါတော့အဲ့သားကြီးကလည်းပဲသူကတော့ရုပ်ပြီးထောင်းနေတာဟုတ်ဘူးရုပ်ပြီးထောင်းနေတာမဟုတ်ဘဲနဲ့သူတိတဲ့ဟာကိုသူ့ရင်ထဲမှာတဲ့ခိထားလိုက်တော့တော့သူကနည်းနည်းကြီးလာလို့ကလေးတွေပါလေဖြီလာတယ်။အော်သွားတယ်အဲ့ဒီကားကိုပြောတယ်။ပြောတယ်ဆိုတာအကြောင်းအရာပြောတာ။ဒီလိုနေပြောတာပါလား။ဒီလိုကတော့သူ့ဒီလိုနဲ့ပြောပါလား။အဲ့ဒီတစ်ထောင်ကနေပြီးကျွတ်တို့ဒီရောက်လာတယ်ပါတော့ဗျာ။ကျွတ်တို့ဒီရောက်လာတော့လဲကျွတ်တို့လည်းပြောတာ။အေးရှင်းရကြားခဲ့တယ်ဒီထောင်ကရှင်းစရာ။ကြားခဲ့လည်းပဲကျွတ်တို့ကလည်းပဲအဲ့ဒီတိုင်းပဲကျွတ်တို့တကားလည်းကျွတ်တို့ပြောတာ။တကားနဲ့ဖြီပို့ပြီးတော့မွေးလာအောင်လမ်းလာအောင်တိတ်ထဲမှာတတ်အားသမားကြီးကတော့ပြောတာပေါ့တော့ပ
ကွာအဲ့လိုဝေးလာလမ်းလာကိုမပြောနိုင်ဘူးဆိုရင်လည်းတဲ6 6ကတည်းကပြောလိုက်တာပေါ့ဗျာနော်အဲ့ရှိတကားကြားတကားအဲ့လိုရပါဗျာတော့အဲ့လိုရှင်မာတ္တပါလေအဲ့လိုမျိုးလိုစိတ်ရှိတာမဟုတ်တာဆိုတဲ့ခါကျတော့အဆောင်ကိုခိုက်တော့တယ်တောင်းခိုက်တဲ့ခါကျအဲ့ဒီအဆောင်ခိုက်တဲ့အတွက်ကို2000ပြောလာ2500ရှိလာအဲ့2500ရှိလာတဲ့ခါကျဒီနေ့ဒီတော့တော့ခါကျတော့တဲ့1000လာကြရောက်လာတော့နော်အဲ့ဒါလည်းဝါတာကြတော့ကောင်းပါရဲ့ရှင်မာတ္တပါရဲ့လုပ်ရပေါ့တော့ကျုပ်တယောက်တည်းဝါသာတယ်လို့ရှင်းပါတယ်ဒီကတော့အဲဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တက္ကသိုလ်ကသူကတင်းမေးရရှိတဲ့ခါကျတော့ပေးရောမရေးဒီခါကျတယ်တင်း၄ရာရှိမှာဘုရားပြည့်မစားပြီးတော့တင်း၄ရာရှိမှာဒီကလားအဲရေးတာတာဆိုတော့ဒီပေတရားနေဖြစ်ဖြစ်တယ်နောက်တည်ရိုက်လာတဲ့ခါကျတော့နောက်တူတော့လာပေါ့နော်အဲ့ဒီတောင်းတရရကုကြတဲ့ကကြတော့သူတို့ဟိုထဲကိုဒီဝိတက်တွေကဆက်လိုက်တယ်ညာဟုတ်တယ်ကုကြပြီးပြန်ဆက်တယ်ဒီမှာတော့အတွက်မဲကောင်းနေတာတော့အဲတော့တန်ကောင်းနေတာဒီပါတော့ဟုတ်တော့အဲအဲ့လိုမျိုးလိုဖြစ်တယ်ဆိုရင်ဒါတော့ပဲဒီတာတွေကိုထောင်းလာခဲ့တာဟာတော့ပြင်းပါတာပြောကြလို့ပါနော်အဲ့ဒီတာတွေကိုလည်းလုပ်နေရတယ်ဆက်မှာမလုပ်တော့ถ้าบ่าบ่ลุดดอยาเนี่ยบ่ยาย่าจ๋าเราเปี่ยวไอ้คนนี้เป็นยาโดนนอกเว้ยล่ะบ่เปี่ยวไปไหนชี้จ๋ามาดูล่ะเปี่ยวยาอึดแต่ที่ยောက်ดาไอ้เดียอึดนี่ก็เบยจะบ่าเปี่ยวโอเคแห่หาอยู่เว้ยล่ะบ่ยามาบ่ยาโอเคไอ้เดียจ๋าบอกในกระดาษนี่บ่เนาะไอ้อะไรนี่โหไปท้องวินี่จ๋าล่ะท้องล่ะจ๋าล่ะนี่กระท้องเนี่ยอ้ายอ่ะบอกเลยအဲ့ပြောလာအဲ့လိုပဲပုံလေးလိုဟာမျိုးလေးတည်းပါတယ်စွတ်တော့နေပြီတရားကြီးဟာကိုလိုဖြစ်ဒီလိုပြောကိုလိုဖြစ်ဒီလိုဖြစ်ပဲအကိုတွေမကြပဲနဲ့ခုဖြစ်ပြက်လဲကောင်းလာပြီရာကိုသွားပြန်လို့ရတယ်ဘန်းလေးသွားပြန်လို့ရတယ်ကိုလိုဘယ်မှာရှိတဲ့တရားရဲ့အတတို့မထုတ်တဲ့ပုံကိုဆိုရတာအဲ့ဒါလည်းခေါင်းကြတယ်သွားပြောကဲရရတယ်ကိုလိုရတယ်တရားဒီလိုပြောတော့ဒီတော့ပြရတယ်အဲတရားတရားပြပါမယ်အဲ့ဒီတရားအထုတ်ချင်လို့လာတော့ပေါ့ဘူးဒါရှင်ရားတို့ရတယ်ဟာဒီရတယ်တက်ပြီးချင်တယ်ဟာရှင်ရားရတာတော့ပြောပါတော့ပြောတော့ပြောချင်တယ်ဒီမှာပြောချင်မယ်အဲ့လိုပဲဒီကကုရဲဘူးတာတာဆိုလည်းဟောဒါလည်းသူရတာပြောရတော့တာပေါ့ဒီမှာပြောဟာသူရတာတမျိုးဟာကိုရတာတမျိုးဟာဖြာသူရတာတမျိုးဟာအမျိုးမျိုးတွေရနေကြလို့ဆိုတော့ဒါမင်းတို့ပို့ပြီးသွားရပြီလားမင်းတို့ဘာလဲဒီပုံကြီးဟုတ်လားဒီတော့ဒီရမယ်ကွာဒီရမယ်ဒီရမယ်ဒီပါဟုတ်လားဟုတ်ပြီအဲဆက်ပြောမယ်နော်ကျေးဇူးပါဗျာအဲအဲ့လိုမျိုးလို့ဆိုတော့အော်အဲတရားရကျိုးပါတဲ့ကလည်းတရားကိုမိမိတိုက်တော့ကျိုးတော့ကိုယ်ဖြစ်နေတဲ့အဖြစ်ကိုတရားလားမတရားလားဆိုတာကိုပြောချင်တယ်ဆိုရင်ရှိနေတဲ့သူတွေကြီးအိုက်ချာရတယ်။ကြောက်တူးကြီးကြောက်တူးကြီးရတာတွေ့ရတယ်ဗျာ။ဒီမှာလည်းပဲဘုရားတွေရတာပြော။အဲပါကြီးတွေရတာပြော။အဲနောက်ကြောက်တူးတွေရတာပြော။ကြောက်ဘတ်တွေရတာပြော။တိတ်တူးကြီး။အဲတူးကြီးတွေဘူးဘူးဝါလာဟာလို့ပြောတယ်။ကိုဟာမကိုဟုတ်။ကျောင်းမကျွေလည်းကျောင်းမမဟုတ်။ဘာကြီးချွေလည်းဘာကြီးပါဟုတ်။အဲမိုးကုတ်ဆိုလည်းမိုးမမဟုတ်။ဟုတ်တော့လား။ကိုဟာမကိုပုံ။အဲဖြစ်တာအာဟုတ်ရပါဘူး။သူကတရားရပုံ။အဲတရားရတာမဟုတ်ရဲ။ဘာလို့တရားရတာပုံလို့ပြောနေတာလဲ။သူကဒီပြင်းကြတော့သူကဒူကြီးရမှာ။အဲ့ဒီနေတာဆောပြဟုတ်ဆောသူတို့ဘာညာသူတို့ညာမြေကတူးရတော့အဲ့သူတို့ဘာညာတယ်တူးဘူးတော့ကိုရတာဘာမဟုတ်တာဆိုတော့လေဒီလူပြောတာလည်းသူ့အောင်ပြောတာအဲ့လိုတွေ့ရင်ကိုကဘာညာဒီကိစ္စကလည်းဘာညာလို့ဟောကိုရတယ်တော့ဘူးတူးရတော့
မှာကိုရနေတယ်ဆိုတာတော့ကိုမကြည့်ဘူးလို့ပြောအဲ့ဒါကြီးကတော့မကောင်းပါဘူးသူတို့ရတာကိုသိအောင်မလုပ်နဲ့ကိုရတာဘာရတာဆိုသိအောင်လုပ်အဲ့ဒါကိုရတာကိုကိုကြည့်ကိုရဆိုကိုတော့ကြောက်ဆိုရင်ကိုပြန်ပြောရတယ်ကိုကဒီကတော့ဝေးဖတ်ဖတ်နေကြည့်တာပေါ့ဆက်ပါဘာပါဘာသိရအားသိရအားရပေးတယ်ဖြစ်တယ်တော်သူကြီးကတော့ဘာမှမရှိအောင်ငါကြည့်တာအားကြည့်တယ်ဟုတ်ပါဘူးသူတို့တကယ်သူ့ပေါင်းလိုက်လို့ဖြစ်လာတာလေဘာမှမရှိတာဘာမှမရှိတာကိုရောက်ကြည့်တာဟုတ်ပါဘူးအဲဘာမှမရှိတာကိုဘာစီရလဲရောက်တာပဲဟုတ်ပါရောက်တင်းကောလည်းရောက်တာပဲကြောင်မားလည်းရောက်တာအဲဘိုးဘုရားတော်တို့ဒါလည်းရောက်တာရောက်ဘိုးတို့ဘာလို့အကုန်ရောက်ပါလဲဗျာဟုတ်ပါအဲအဲ့လိုဆိုလဲတာဟောဘာမှမရှိတာဘဝတရားလို့တာကဘာရတာလဲဘာမှမရှိတာဘာမှရှိတာဘာလို့ဘာမှရှိတာဘာကိုမြင်မှာတော့ဘာပြောလို့ရမှာတော့ဘယ်လိုဖြစ်တာပေါ့ဗျာတော့ဟုတ်ဘူးလို့ဘာပြောလို့ရမှာတော့မလို့မလုပ်နဲ့လို့ဘာမှမရှိဘူးဆိုတာဟာရှိရမယ်ဘာမှရှိဘူးဆိုလည်းရှိရတော့ဘာလို့ဆိုတော့ရှိလို့တာဆိုလို့ရတာပေါ့ဒီမှာငါလည်းရှိလို့တာရတာပေါ့ဘာမှမရှိဘူးလို့တာပြောတာအဲ့ဒီဘာမှမရှိဘူးလို့ဆိုတဲ့ဟာကြီးကရှိလို့တာသာပြရပါတော့ဆရာသူမရှိရင်ဘယ်လုံးငါပြပါတော့အဲ့တော့ဘာမရှိဘူးဆိုတာဘာတော့ငါလောက်တဲ့ခါတော့ဘာကတာပေါ့ဟာတော့အဲ့လိုမျိုးလိုလုံးလိုက်တာပေါ့ဗျာနော်အာဃာတပေါ့လို့လုံးလိုက်ရပြီးတော့အဲဘူတိညာဘူးထားတဲ့ဇာတိရနေပြီးတော့ရှောက်ပြီးသွားလိုက်တဲ့ခါတော့အာဃာတအဲသူစာရတော့ကတော့ကံပေါ့လို့အာဃာတကံပေါ့နော်နောက်ရပြီးနောက်ပိုင်ကြတဲ့ခါတော့အဲ့ဒါကြီးကိုတိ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 သာဝိပက်ပေါ်လို့ဒီမှာဘယ်လိုဖြစ်တာပေါ့ဒီမှာအဲဝိပက်ဖြစ်လို့ဒါဒါကြရဘယ်လိုဟုတ်လို့အဲဝိပက်မဖြစ်နဲ့ဒါကိုကိုပြောပြရအောင်ရအဘာလို့ဝိပက်မဖြစ်ရပါတော့အဲဝိပက်ဆိုတာအာဃာတဝိပက်ကအဘိဓိကိစ္စလို့ပဲသိချင်တယ်ဝိညာဉ်ကိစ္စပဲသိချင်တယ်သူတိကိစ္စပဲသိချင်တယ်ဒီကတော့ဘုရဲ့ဒီမှာရှိတာလို့ဒီပိကဒုက္ခဝဲချီတာဆိုပိကဒုက္ခပါလို့ပရိသေပိကကသူကတို့မရဘူးပါပဲလူပတိတိပဲဘာတိမမပြောဘူးဘာမပြောဘူးကိုယ်တောင်အလုံးကပြကြအောင်ကိုကိုကိုလူတို့ပဲသူပြပါပါလားခုဖြစ်မျိုးလည်းပြပြပါမပြဘူးရနော်နောဖြစ်နေလည်းနားပြပါမပြဘူးရနော်တခိုးဖြစ်နေလည်းတခိုးပြပါမပြဘူးရနော်လူလိမ်ဖြစ်လို့လည်းလူလိမ်ပြပါမပြဘူးရနော်အဲ့တော့အာသာဒီအရင်ကျေးမှန်းသူပါပေါ့တကယ်ကြတော့အဲ့ဒီအာသာတပတိတွေကပြိပတ်တွေရပေါ့ပြိပတ်နေတဲ့အခါကျမမှဖြစ်တာဒီအိပတ်ကျမမှဖြစ်ပါတယ်အဲ့အိပတ်ကျမသာလာပေါ့ဒီအခါဒီဥစ္စာအိပတ်ပါပဲဖြစ်နေရပါတော့အဲ့လိုနဲ့အဲ့ဒါကြီးကိုအရင်ပွားနေရတော့အဲ့လိုအာဂတကသာထဲမှာတော့အာဂတကအိပ်ပါပြီပါကျုပ်ကတော့အာဂတဝိဘကကျုပ်ပါပြီဟဲ့အိပ်ပါပြီမှာကဘယ်သူမှမဖြစ်ဘူးအိပ်ပါပြီမှာအဲ့အိပ်ပါပြီမှာရဲ့ဘယ်သူတွေဖြစ်နေအခုငါ့မှာဒီအိပ်ပါလို့ပဲဖြစ်ဒီအိပ်ပါဝိဘကြဖြစ်နေပါတော့အာအိပ်ပါပြီမှာလားအာမေးပြပါလို့ဖြစ်ပါလားအဲဒီမှာဆိုတာလဲဒီကောင်ကြည့်ဘူးညဟုတ်ပါဘူးဒီမှာလဲတတ်တော်ပါဘူးဒီမှာတတ်တော်လဲဒီကောင်ကြည့်ခွေးတတ်တော်တော့မြင်ဘူးလို့ကြည့်တယ်နွားတတ်တော်ကမြင်ဘူးလို့ကြည့်တယ်နတ်တတ်တော်ဆိုတော့ဒီကောင်ကကြည့်ညာတော့ဒါတော့ကျုပ်တင်မကအောင်ရရှိရလဲဘူးကမကြည့်တော့ဘူးဟုတ်ပါဘူးဒါကြည့်တော့ဗာကောသလရှင်ကြီးဒါပြားနေဖြစ်ပြန်တော့သူတော်ဘာမြင်ပါအောင်ကြည့်ပါအဲသူ့ရဲ့ဟိုလေးဖြစ်တဲ့ပုဂ္ဂိုလ်ကသူ့ရဲ့စိတ်ကြည့်လို့ဆိုတာပေါ့ဗျာဦးတူပါကိုယ်လည်းအိုက်ပါပြပါဦးဒီမှာမြမကိုမကြည့်ဘူးပေါ့ဗျာမြမမကြည့်တာလည်းမကြဘူးနဲ့အဲ့ဒီခိကလူလေးတယောက်လည်းရှိတယ်အဲ့ဒီလူလေးတယောက်ကလည်းနတ်ကိုမကြည့်ဘူးတော်တော်ဗျာနတ်ကိုရှိတာမေးတာတော့မှန်ပါတော်တော်ဗျာအဲရှိတဲ့နတ်ကိုငါကြည့်တယ်ဟားလို့လူပဲပြောတာပေါ့တော့မှန်ပါဘူးအဲရှိတယ်လို့ပဲပြောလိုက်ပါတော့ပေါ့တော့ရှိတဲ့နတ်ကိုငါကြည့်တယ်ဆိုရင်ရှိတယ်လို့ပဲပြောလိုက်ပါတော့ရှိတယ်လို့ပဲပြောပဲနဲ့ဟင်းနတ်ရှိလားကဲရှိတယ်ဟားလို့ပြောပဲနဲ့ကြည့်ရတဲ့ကာပြည့်နေတာဘုရား။အော်အဲ့လိုနဲ့ဖျားလည်းမဖြစ်ရှိပြောလိုက်တဲ့ခဗျာ။အကြည့်ရတဲ့ကဒီနဲ့တဲ့လူတွေရဲ့အမယ်ပဲ။က
ဖြစ်မယ်မြင်ရတဲ့လူတွေကဘယ်တော့လဲမြတ်ဝိဒါဘေးချင်မယ်ကတ်ချင်မယ်ကုညီချင်မယ်ရိုက်ပင်းချင်မယ်လို့မဟုတ်လားအဲ့ဒီလူဘေးချင်ကတ်ချင်ကုညီချင်ရိုက်ပင်းချင်တဲ့လူတွေသူရလည်းခင်မြင်ရတာဟုတ်လားဒီစားကြတာအားကိုးကြတာအားကိုးတဲ့စားနာထတယ်ဒီပါဠိကတော့ပြောရပါတော့နော်အဲ့ဒီနာထဆိုတဲ့စကားနာငယ်ရေးတာဖတ်စစ်သူအတတ်နဲ့ပတ်လဲနတ်ဆိုဖြစ်မှာပြန်လာအိုးအဲ့ဒါကြကိုဘုရားအဲ့နတ်ကိုပဲပြောတယ်အဲအဲ့လိုပေါ်တော့ကြည့်ခါကအဲယူလည်းမကြည့်ကြပါဘူးလို့ပြောကြလို့ပေါ့နော်အဲဆရာပဲကြည့်တာပဲပေါ့နော်ယူလည်းမကြည့်ကြပါဘူးဘူးမကြည့်ကြပါဘူးအပြိုလည်းမကြည့်တာအပြမလည်းမကြည့်ဒီမှာလည်းမကြည့်ရတယ်တော့အဲဒီမှာကသူ့ကိုရပါမလားပေါ့အဲဒီမှာကသူ့ကိုရပါမလားဆိုတော့ကို့အမေကမွေးလို့ကွာလို့ကြာတော့ဘယ်ကိကိဆိုတော့သူ့တို့အမေရဲ့ဝါနေမှာအစားဆုံးစားဖြစ်တဲ့စိတ်ဓာတ်ကိုပဋိပတ်ပြီးပြောတာပေါ့နော်တကယ်တော့ဗတိတိမမကြည့်ဘူးရတော့အဲကျွတ်တော့နေပြောဒီမဲ့ပစ္စည်းလေးကိုမြားစီရနေပြောလိုချင်နေတယ်အင်းကြီးပဲခိုးလာအဖို့ကြီးကစခိုးလိုက်တယ်ဆိုတော့ကသူကဟိုထဲကဖြစ်ပါ යි ပေါ့လားအစတုံးဗတိတိရတော့ဖြစ်ပါ යි တခုဖြစ်တော့ကြောင်းလဲသွားတယ်အဲ့လိုကြောင်းလဲသွားတဲ့ဟာကိုလည်းဆိုခိုးမမကြည့်ဘူးပေါ့လားခိုးမမကြည့်ရဆိုတဲ့အခါကျတော့ကိုယ့်ကိုတခုဖြစ်မှမကြည့်ဘူးလူလေးဖြစ်မှလည်းမကြည့်ဘူးအဲ့လိုမတိရဆိုတော့ကျွန်တော်ဘဝပြောင်းပြောင်းသွားတာကိုမတိဘူး။ဒီတော့ဘဝပြောင်းတယ်ဆိုတာတို့တို့ကိုကြီးပေါ်ပါတဲ့ဘဝတွေပြောင်း။အဲ့ပြောင်းတာကိုဒီတော့မတိရဆိုတော့အဲ့ဒါလဲကျုပ်စကြည့်။ကျုပ်တင်မော်ဝယ်နေကျုပ်ကထပ်ပြီးခုံးကြည့်တယ်ဒီဆရာတော်တွေလည်းမတိဘူးသူကမတိဘူးကွာ။ဟုတ်လား။သူကပြောင်းတယ်ဆိုတာပြည်ပြီးနောက်ကြမှာခွေးမိပိုက်ထဲဝင်ခွေး။နွားမိပိုက်ထဲဝင်နွားဟောအဲ့လိုတို့ကြတော့ဗောက်တော့ကာလို့เนาะအဲအဲ့လူဖြစ်လာနေတာတောက်ကြတဲ့ခါကျတော့ဒီငါစပြီးဒီအာဂတကံကိုငါစတည်အာဂတကံစတည်ရချက်အဲ့ဒီအာဂတကံစပြီးတော့အာဂတပုံဖြစ်တာအာဂတပရိဒိဖြစ်တာပဲဟောအာဂတပရိဒိအာဂတပုံအာဂတပုံဖြစ်ပြီးဆိုမှတော့ဒီပါဖြစ်ပါလေဒီပါဖြစ်တော့ဟုတ်ကဲ့ငါပြန်ပါဖြစ်ပြီးတော့တို့လုပ်တော့အဲငါပြမဖြစ်နေတာပြောရတာငါဖြစ်ဘီတာလာမဟာလို့နေနေရတာလို့ကိုယ့်ကိုဒီလိုပဲပြတာပါဟုတ်ဘူးလို့မြင်တကယ်သဘောတရားရတော့ပြမဖြစ်ပြမဖြစ်ပြီဆိုလို့ပြမပဲတည်းစီလည်းမပါဘူးတဲ့ဗျာဒါလည်းမပါဘူးတဲ့တောင်းလည်းမပါဘူးတဲ့ဒါလည်းမပါဘူးတဲ့ဘာမှရုပ်ရှိဘူးဗျာဟုတ်ပါဘူးအဲ့ဘာရုပ်ဆိုရုပ်ရှိအဲ့ရုပ်ရှိဘူးလို့ဟုတ်တော့လို့အယုံရှိဘူးလို့ဆိုပြီးသူကတက်ရှင်တက်ရှင်ဒီအတက်ရှင်တဲ့သူရဲ့တက်ရှင်တဲ့သူမှမမြားဟာလို့သူကတော့လောကနဲ့အေးရန်တိုင်းပါတိုင်းပါသူကသူပြန်လာတယ်ဖြစ်ဖြစ်နေတဲ့အတက်ရှင်ဟုတ်တော့အဲ့လိုဝိသေသမီးရဲ့အတက်ရှင်ဥမာရဲ့အတက်ရှင်လူကြီးရဲ့အတက်ရှင်ပေါ့ဒီအတက်ရှင်တဲ့သူကတက်မရှင်တဲ့သူကပါဘူးလို့အတက်မရှင်တဲ့သူကဘာဝတ်ရှင်ကိုဘယ်လိုမှသွားသိပြောတာမဟုတ်ဘူးအသက်ရှင်တဲ့သူကဘာလို့ဒီလိုကြီးလို့လဲ။အဲ့လိုဆိုရင်အဲ့ဒီမြမာကြီးတွေကမာပြီလို့နေတယ်။သူတို့အသက်ရှင်ကြတယ်။သူတို့အသက်ရှင်လာတဲ့ဆိုရင်အသက်ရှင်တာဘောပြမှာလို့။အဲ့ဒီမြမာအသက်ရှင်တဲ့မြမာအသက်တောင်မှကာလတွေတိုင်းပါကြတယ်။အာဂနာမြမာကဘယ်တော့မှရှိရှိတယ်။ဟောဝိညာဏမြမာကဘယ်တော့မှအထက်ရှင်လို့ပြောတာ။ဟုတ်လား။အဲ့ဒါလို့လောက်တော့အသက်ရှင်တယ်တက်ရှိတဲ့သူမှန်ရင်ဝဉ္ဇဉ်ကိုပြီးတော့ရတာပဲတမန်ပါပြည်ပညာတက်ရှိတယ်ပြည်ပညာတက်ရှိတော့ဝဉ္ဇဉ်ကိုဘယ်လိုပြီးဖို့တော့အဲမရောက်ချို့မရရဲ့တည်တယ်လို့လေတိုက်တဲ့ဟာကိုမရရဲ့တည်ဒီမရှိတဲ့အရာကတက်ရှင်မရဘူးမရောက်ချို့မရတဲ့အရာကတက်ရှင်မရဘူးတည်ဟုတ်တယ်နော်မရောက်ချို့ရဲ့ပြီးလို့လာလေလည်းပြီးလို့လာရေရတော့ဒီကတော့ပေါ့နော်ဒီကမတော့ရရင်ဒီဟောလို့ဒီတော့အကြီးလက်ပြီးပေါ်တာပဲဒီလက်ပြီးပေါ်တာပဲဒီပြက်ဒီဟောတာတွေမသားလို့ဖြစ်တယ်ဒီဘယ်လိုချင်းတော့ဒီခေါရညမာလည်းပဲဘာပြီးလို့ဒီလက်ပြီးပေါ်တာမရှိဒီလက်ပြီးပေါ်တာဒီလက်ပြီးပေါ်တာဘာလို့လဲဆိုတော့သူဒါပြီးလို့ရမယ်ဟာလားဒါရှောင်ကြရမယ်ဟာလားလို့အသက်ရှင်နေပြီးပြတယ်အဲ့ဒါချင်းနဲ့တတ်တော့အောင်ပြရတယ်ဒီမှာအဲ့တော့
ဘာလို့ကြည့်တာလဲသူတို့ကမျက်စိပါလို့ကြည့်တာနားပါလို့နှာခေါင်းပါလို့ရှားပါလို့ပေါ့ဗျာကိုယ်ကာယပါလို့ကြည့်တာကဲဒါလို့ဆိုရင်သူမျက်စိမပါဘူးလို့ပြောစီနားလည်းမပါဘူးနှာခေါင်းလည်းမပါဘူးလို့ပြောစီဘယ်လိုလုပ်ပြီးပောင်းကျင်ကိုဒါဟာသူကြည့်လို့ရမယ်ဟာလားဒါဟာသူကြောက်ပြမယ်ဟာလားလို့သူမကြည့်နိုင်ဘူးဒါဆိုရင်သူကြည့်ပါပေါ့မအားပါရမယ်ဟာပေါ့အဲ့ဒီသူလေးကမျက်စီလည်းပါရမယ်နားလည်းပါရမယ်ကောင်းလည်းပါသူတို့ဒါထဲမှာတော့ဒုံဒုံတိတော့မပါဘူးလို့ပြောဒီတပါသာပါရမယ်အားလုံးသာမဟုတ်ပါဘူးเนาะအဲအဲ့လိုပြောတာကဟာဒုက္ခပဲအဲ့ဒီသူလည်းသောပိတ်ကြတော့ဟာမပါဘူးလို့ပြောတာမဟုတ်ပါဘူးဟာချွတ်တယ်လို့ပြောတာပါပါဘုရားဟောချွတ်တယ်ဆိုတာပါလို့အမှန်ပါဘူးလို့ပြောတာပါတော့မျက်စီတော့ပါတယ်အမှန်ပါနားလည်းပါတယ်အမှန်တော့မပြောဘူးသောဖျားဟောတဲ့တရားပဲသူကြားလိုက်ပါတော့မှန်မကြားဘူးလို့ပြောတယ်။ဖျားဟောတဲ့တရားကြီးကဖျားဟုတ်မှန်ကြားဟုတ်တော့သူကအာယူပါဖြစ်နေမှာတော့ဘယ်ဖျားဟောတဲ့တရားကြားပါမတော့ပေါ့နော်။အဲ့ဒီလိုပဲယောက်ျားသောပုဂ္ဂိုလ်ကြားရတယ်အာယူပါဖြစ်တယ်မှန်။ယောက်ျားပုဂ္ဂိုလ်ကြားရတယ်အာယူပါဖြစ်တယ်။အဲဟိုတည်းလဲအာယူပါဖြစ်တာပါပဲ။မာကြီးလဲအာယူပါရောက်တာပါပဲ။ဘုရုပ်တွေထုတ်သွားတယ်ဟာဟုတ်နော်။အားမရှိဘူးဆိုတော့သူကလည်းမရောက်ဘူးချင်းတော့ပြောရတော့လားအဲ့ပါတိချာတော့လည်းပြောတာပဲအဲ့သူသူပြည့်ပြည့်ဒီတရားထုတ်တဲ့သူကတော့ပြောတာပဲခေါ်လားအဲ့လိုပြောတာဆိုတော့ကဲဒီသူတရားစိတ်ကြီးကြွယ်သားလားကြွယ်ပါဦးဒါတော့တန်ရှိတာပါပဲဟုတ်ပါလားဒါပြင်အားချားနိုင်တယ်အားပြည့်နိုင်တယ်ဆိုသူမှန်တော့မချားနိုင်တော့မှန်တော့မချားနိုင်တယ်ဆိုဘယ်မှန်တော့လို့ကျွန်တော်အရိယာမှန်ပေါ့အရိယာမှန်ကလူတွေကြောက်နေကြောက်ဆက်ဆံကြတဲ့ခါမှာတကယ်ကြတော့ဟူတူပေါ့ပါကိုယ်ကတော့ပြီးမကျူးလွန်နဲ့ပေါ့ကျူးလွန်နေလို့ဆိုတာပါတော့လို့ပြောရင်သူမခံနိုင်တဲ့ဟာကိုကမလုပ်တယ်လို့ပြောတော့ပါပဲကိုသူမခံနိုင်တဲ့ဟာကိုမပြောနဲ့ကိုသူမခံကျင်တဲ့ဟာကိုမလုပ်နဲ့ကိုသူမခံကျင်တဲ့မျက်နှာအနေထားကိုလည်းပါအချို့မျိုးကိုသုံးမပြနိုင်တဲ့ဒီမှာပါအဲ့ဒါအဲ့ဒါမျိုးပြန်လဲမျက်တွေ့ရှိတာပဲမဟုတ်လားမှန်ပါတော့မျက်တွေ့ရှိနေအဲ့ဒါတွေကိုမလုပ်နဲ့လို့ဟောဆိုတဲ့စကားကိုပဲသူတို့ကကြားနိုင်ပါအဲ့ဒီကနားမလဲအဲ့ဒီကနားမလဲတိုင်တဲ့အခါကျတော့သူတို့ပြောမဖြစ်တော့ချွတ်တယ်လို့ပြောအိုက်ပါကမျက်စိမပါဘူးလို့ဆိုတာချွတ်တယ်ဒါမပါဘူးဆိုတာချွတ်တယ်ဒါပြောတာပါမျက်စိကတော့ပါတာပဲလူဥဒ္ဒါကြီးမျက်စိပါတာပေါ့တော့လူကနေပြီးဖြစ်တယ်ဖြစ်ပါမယ်အဲ့လိုဆိုတဲ့အခါကျဟာဒါလည်းတကယ်တော့ချွတ်တယ်ဘူးလားဆိုတော့အဲ့လိုချွတ်တယ်တာပေါ့ငါလည်းမသိပါဘူးသာမမသိရဘူးကငါမျက်စိပါရမလို့လည်းမျက်စိချွတ်တယ်လားမှန်ပါနားပါရမလို့ဒါချွတ်တယ်လားဩအဲ့ဒါတော့ဒီမှာပြောတာတဲ့ကဲအဲ့လိုမျိုးလို့သိရပါဗျာတော့အဲ့လိုမျိုးလို့သိတယ်ကြာငါဒီမှာဖြစ်တာပဲငါဒီမှာဖြစ်တယ်ရေဒီမှာဆိုတာမိမက်တဲ့အတူတဲ့နေကြတဲ့သူကိုမိမက်တဲ့သူကသိတယ်နေကြတဲ့သူကသူ့ရဲ့မိမက်တဲ့သူကိုသိလို့မရဘူးကဲဒီမှာသူတို့ဆိုရင်အဲ့ဒီဘက်ကဟုတ်တယ်ကောကတော့ပြင်းပြတ်လို့ဆိုတယ်သူ့အောက်ကဟာကြီးလာတယ်ကဲယူမကြီးမှာကိုတည်ရတော့ဟာသွားပြီးပါတည်တာပေါ့ဟာမင်းတည်လာမာတည်ပါဘာလို့လို့ဒီပါပြီးပါတော့သူကရုပ်တွေကိုရှုရုပ်တွေကိုရှုပြီးနေပြီးလို့ဆိုတော့အဲ့ဒီရုပ်တွေရှုတဲ့အတွက်ရုပ်ပေါက်တော့ပါတယ်ဒီမှာဒီမှာရုပ်တွေပေါက်ပါပြီးတော့သူဒီပါပြီးပါအဲ့ဒီကာမတီဝါဆိုတာလေအဲ့ဒီအဲ့ကာမတွေကိုမျိုးမျိုးလုပ်ရပြီးကောင်းဆက်ကောင်းဖြစ်တဲ့အကောင်းစားကာမတွေကိုလုပ်ပြီးတော့သူကကာမတွေပါဆက်ကာမအပါယာရရောလို့ပြီးတော့လုပ်တဲ့ကာမကာမတွေကိုဘယ်လိုလုပ်ဘယ်လိုလုပ်တဲ့ကာမဒီကနေပြီးသံဃာတွေသံဃာကြီးတွေလုပ်ရတယ်ဟောသူကပြည့်ဖြစ်တယ်ဟောသံဃာပဲဒီကာမကြီးဝင်နေတယ်ဒီပါပြပါလဲတည်တယ်အားဒီပါပြပါလဲတည်တယ်ဆိုတော့ဒီတော့တဲ့တော့ဒီတော့ငါတည်နေရတယ်ဟာကဲဒီလိုဆိုရင်ငါပြည့်အပြည့်အတရားတောင်းဒီအဲဒီကျင်နိုင်တဲ့တိကျဖြစ်လာရလို့ပြောရမှာပေါ့နော်ဟုတ်ပါဘူးဟာဒီရဖြစ်တယ်ဟာဒီရဖြစ်တယ်ဘောလို့ဒါဒီတော့ဒီသေးတာပဲလို့ဒါအပြည့်ရလို့ဒီရမှာပေါ့အပြည့်အတရားဟောသည်ဉာဏ်သာအပြည့်အတရားကဒီဟောတော့လို့ပြောရရင်ဟောကြည့်လိုက်တာတင်တော့သာတင်ပေးတဲ့လူတွေနော်အဲ့လိုပဲတတ်တာတရားထုတ်တဲ့လူတွေလည်းဥပဒ္ဒတာလည်းပါတယ်ဟုတ်ကဲ့ဒီတော့ဒီရတရားကိုဘယ်လိုလဲ
กวยนี่อยู่เลยโดยเฉพาะไอ้เนี่ยเตียก็ไม่อยากให้ดอกตาอ่ะกวยนี่ตัวอยู่ปี่ดากวยกวยไอ้เนี่ยเตียฉิเก็บปี่ดาปี่ดาพอไอ้เนี่ยเตียให้บิ้วเตียเตียเอาเตียตอกอ่ะปกติก็ติดอยู่เตียเอาเกล่าคืออ๋อเตียเอาเกล่าคือเตียดีกว่าลูกจะเปลี่ยนอ่ะบ่เนาะเออเนี่ยบริบาลตาที่มาเนี่ยดีกว่าเลยไม่มาล่ะเออเนี่ยอแตชีโรก็ตั้วไล่ตัวยောက်ตาพอเลยยောက်รู้สิเนาะพญาတော့ตื่นอ่ะพอตื่นไปแล้วตะเกียจาတော့ตูပြောได้สภาโหน้ําไม่ทอดหรอกเว้ยตื่นหาสิมาตูเล็กแกตัวตูว่าไปแล้วตื่นตื่นทางเนี่ยปุ๊บทีนี้ก็มาเจอวัดเลยใช่มั้ยปกติคือพอดีเนี่ยแหละตูก็ตาอยู่ด่าพอเนาะเพราะรู้สึกว่าพระเจ้าเจ้าตาเลยครับพระเจ้าเลยก็จะเจ้าเจ้าขึ้นมาครับเจ้าเจ้าขึ้นในขณะพระเกิดความรู้ปัญญารู้ความรู้ปัญญารู้ด้วยถ้าได้นี่ตัวจะนี่ก็พระถูกย่อไล่โดยมีเนี่ยนะย่อยะเลยตะเกลุอาเตียวก็ไม่ติดครับพระครับถ้าเจ้าเฒ่าไม่ตื่นรู้เหมือนบลาไปไปในวิริยะเตียติตรุเตียปิดีตาจาอยู่เนาะအာမမြင်ဘူးပဲငါတရားမြင်တယ်သူတို့ကအဲငါတရားမမြင်ဘူးပဲတဲ့ငါ့ကိုပြင်းနေလို့ငါ့ကိုမဟုတ်ဘူးငါ့ကိုငါ့ကိုပြင်းပြောတော့ဟုတ်ပြီပြေအဲ့ပြောစကားဘလော့ကင်းဒီစိတ်ထိတ်ထိတ်ငါကျင်းသွားတယ်တော့မသိဘူးသူ့ကိုသူ့ကိုတည်းဒိတ်ကုတ်တယ်လို့သူ့ပဲထားပြီးတော့ကိုပြေးသွားတယ်ကွာအဲပြီးတော့ဘုဇလိနေရာနေပြီးတော့ဒါဒါနေလောက်တဲ့ပြပြောဆိုတာမျိုးကိုသူပြတယ်ဟုတ်ပါတော့ဟုတ်ပါအဲ့တော့သူဓာလို့သာဒါလည်းသူသူပဲချပြီသူကသာတရားရေးရတယ်ဘာဖြစ်ပါလဲတတ်တည်လိုက်တော့ Facebook ပြောသူတို့ချပြီးတော့ဟုတ်ပါတော့သူကတော့ဒီကကပြပြီးတော့သူတို့ရဲ့အဲဘုရားကိုတွေ့ပါမှာဘူးလို့ဘုရားရဲ့တရားကိုတွေ့လို့ရှိရင်ဘုရားတွေ့တာပါပဲဒါတော့ญาติยาวเว้ยเออคาราพาติสนะเอาเปลี่ยนเลยเวฟพอร์ตนะญาติชาญาติตั้วไปเลยไอ้หลุดนี่ตั้วไล่ตาเออพญาเยอริยะเตียะสุดาเลยอริยะเตียะหลุดาสิอริยะเตียะเป็นหาลุไม่ติอริยะเตียะเป็นหาลุไม่ติတော့พญาฮ้อท่าได้ปิติกะติยาอริยะเตียะคืออกုံลงอริยะเตียะมิงลาตกพญาไปจาพูดได้ဘာလဲအရိယဘုရားပဲမေတ္တာတို့သာဘုရားနားနဲ့မဆောင်ဆောက်တယ်ဘာလဲအရိယဘုရားဘာလဲဘင်္ဂလာတို့ဘာအရိယဘုရားမဟုတ်ပါဘူးဘောဟာမေတ္တာတို့ဘာမေတ္တာခန္ဓာကိုပြတာအရိယဘုရားမဟုတ်ဘူးသူကအဲ့လိုချက်အဲ့လိုချက်တော့အရိယဘုရားပြေပါဦးအရိယဘုရားမပြေဘဲနဲ့ဘာသွားတွေ့လို့ဆိုတော့ဘုရားဒီပြီးတော့ဖြစ်တယ်လို့ပြောတာမပြောဘူးဒီပြီးတော့မဖြစ်ဘူးသူလည်းစကားမပြောဘူးသိပြီတော့တချို့ပြတချို့ပဲဖြစ်တယ်ကလည်းမပြောဘူးသိပြီတော့ဖြစ်တာလည်းမဟုတ်ပါဘူးဖြစ်တာလည်းမဟုတ်ပါဘူးကျေကားကိုပြောဘူးနဲ့သာသိဟာအဲ့တော့သွားပြရဲ့ခါကျတော့ကိုရှာလာတွေ့တာပေါ့ကိုမရှာတဲ့ဟာကိုသွားပြတွေ့တာကိုမရှာဘူးကိုမရှာပြီပဲလို့လည်းပဲသူ့တို့ကများတာပဲတော့ဘဝကိုသတိတာသတိရနေပြီးတော့ပြောရင်းကနေပြီးတော့ပုတိတွေလည်းကြည့်ကြတာဟုတ်ကြည့်ရတယ်လေပြည်ရကနေပြီးတော့ကတကတကရပါကြီးတော်လူတကရပါကြီးကြည့်ကြတာမတို့ကရမတို့တော့ဘဝပြောပြီပဲကို့မေရကိုယုံတော့ကိုလည်းတော့ဘဝယုံတာပေါ့တော့ဒါပေမဲ့နည်းနည်းကြီးလာတော့ဆွေးစားကြလာတဲ့အခါကျတော့အဲ့တုံးစလောက်ကျော်လာတော့ပြောပြတော့ဒီမှာ6တိပတ်တိုင်းနှစ်လောက်ဖြစ်လာတဲ့အခါကတော့တို့သူတော့ဘဝတည်ပြီးတော့သူတာလည်းမတတ်ပဲဘယ်လိုတော့ဘဝအဲတော့ဘာမကြည့်ရတဲ့အဲ့တော့ဘာဆိုရဟာလေဘာလို့ပြောတယ်ဩသူကလည်းပါသူပြတဲ့လူကပြောတာသူကြားလို့ပေါ့သူကပြောပါတော့သူကြည့်ရပြောပါဘုရားပြေတော့ဘာပြီးလို့ပေါ့တော့အဲ့လိုဖြည့်ပြန်တာပေါ့ဟုတ်လားတခါဖို့နည်းနည်းကြည့်ရတော့ဘုရားတွေပြင်ဘုရားတွေပြင်လိုက်တဲ့အခါတော့ဒီစာရေးတဲ့လူကတော့ဘာကိုကြည့်ပါလို့ကြည့်ပါတော့ဘာလို့ကြည့်အဲ့လိုတွေ့ဒီပေါ်ကြီးတရားဒီတော့ကဘာလို့ပြောရတာလဲဒီပြောလဲဘုရားတရားရတဲ့ဟာဒါလေဒီကွာဟောတာဘုရားသာလို့ဒီကွာဘုရားသာရင်တော့ဘဝကိုကြည့်ပြီးပေါ့ဗျာအဲ့လို
သူကလည်းအဲ့လိုမှတ်သားချက်နဲ့ဒါကဘာမှမမီးဖြစ်မီးပြောင်းကိုနေတယ်သိတိကိုပဲပြီးတဲ့ဘက်ကိုဖြစ်ဖြစ်သာသာပါပါဟုတ်ပါတယ်ဒီလိုဒီလိုသာသာပေါ့ဒီလိုသူနဲ့ကြာအသက်ဆက်ပြီးကြော်လာတယ်အဲလောက်ကသစ္စာပြောသာသာကဒီကိုနေပါလို့ပြောပြတာနော်အဲလိုသုံးပြတဲ့ခါကျတော့လေသူကြီးအရွယ်လေးတစ်ပတ်ဒီလိုပဲဒီထဲကြောက်လာတယ်ခါကျတော့ဘယ်လိုဒီမှလိုချင်ဖြစ်ပြီးပေါ့ဒီမှလေးသိကိုစားလာအာဒါတော့ဘုန်းကြီးတော့ဒီတော့အောင်ပါဒါပဲဖြစ်လို့ဖြစ်ကုန်ပြီလို့ဖြစ်ကုန်ပြတယ်ဘုန်းကြီးကျေတော့ကြာဘယ်လုံးတော့အဲဒီမိမာတွေတောက်တွေးရတယ်ဆိုရင်တွေးတော့ပါဘူးညတွေးလို့ရှင်တော့ပြက်ပြီးတော့အဦးကြီးတရေဟိုအော်တော့ဂျိုးကပါသေးတယ်ဟောဒီမှာသွားချိန်တာရပြားကြည့်လို့လေချိန်ကချိန်တောက်လည်းမပြောက်ပါဘူးညတော့တွေးတာပဲချိန်ထဲပေါ်တာပဲပေါ့ညပေါ်တော့လည်းဘုရားကြီးပြန်ချောက်တယ်ဆိုတော့ဘုရားပြီးတော့ပြောတယ်တွေးပါဘူးတွေးရင်ဦးကြီးတရေဟိုဂျိုးကပါတယ်ဒါလည်းပြီးတော့ပြန်ပြီးတော့တော့ဟောပြပါဦးဘုရားပေါ့ဟုတ်တော့တော့အဲဒီတော့အဲ့လုံးလို့မရဘူးခင်ဗျာပေါ့ဒါပေမဲ့အဲ့လာလာလုံးလို့ခင်ဗျာလားသူတို့မကြိုက်ကြရဘူးအကြိုက်ပြီကြရဘူးအဲ့တကယ်လို့ကြိုက်ပြီတာမျိုးလုံးလို့ချင်ဦးဒီငယ်ကိုကျုပ်ကပါတယ်တခါပြောင်းပြီးကြည့်ပါတော့ဒါလည်းပြန်ပြီးရှောင်းတော့ခတ်ထဲရတာပဲအဲ့လိုပြားကြည့်ပြန်ပြီးပေါ်ခါတုံးတာခါတယ်ပြားကြည့်တော့ခါပြီးအဲဘာမှကြောက်ဘူးခါတော့ဘာမှကလို့သိရဖြစ်လို့ကိုတိုင်အဲ့အင်းလို့ကိုမတိုင်ဘူးလို့ဆိုတဲ့အခါကျတော့မလုပ်တော့ဘူးနော်။အဲကြီးရတော့ပဲခုံးကြီးလုပ်ပဲဆိုတာခုံးကြီးဖြစ်နေပြနေပါပဲ။လုံးထပ်ပါဖြစ်ပါဗျာ။အဲ့လိုဆိုတော့တော့သာဆက်တော့ပေါ့နော်။တော့နားဝါရရင်တော့ထပ်ပဲနားဝါရရင်ဒီဒီတုံးဘူးဗျာတော့နော်။ဒီဒီကလွတ်သွားတယ်ဆိုတဲ့အခါတော့ထပ်ပဲဆိုတော့နားဝါရတော့တော့ထပ်တာပေါ့ဗျာနော်။အဲ့လိုမျိုးလို့လည်းတို့ဆိုဒါပေါင်းပြောင်းလုပ်နိုင်ခဲ့ရတယ်ပေါ့ဗျာ။ဒါဘောလို့တော့ဘာယုံလို့ရပါပါကဲနဝယုံတဲ့အယုံကြတော့မိရပြောတော့ဟာတော့အမိလေးဖယ်ပါရဲ့နော်ကပုတ်ကြီးတွေကခေါ်တာကြားတော့ပုတ်ကြီးတွေလည်းဖယ်ပါရဲ့ဗာမရပြောလို့တာပုတ်ကြီးတွေပြီးပါမယ်ဘုရားကြောက်ကြပါမဖယ်နိုင်ဘူးလေအဖယ်နေရနေပြီးတော့အခုဘုရားကိုရှာလိုက်တဲ့အခါကျတော့ဟာဘုရားသူမပြောဘူးလို့ဆိုတာပြောတဲ့အခါကျတော့ဟာနဝကိုဘုရားမပြောဘူးတဲ့ဟာရမပြောဘူးတဲ့ဟာဆိုတော့အာသက်ပါ့ကွာ။ဒါပြန်တော့ဘဝအတွက်လုံးလိုက်ရတာ။ဘာပဲရရရရငါတော်နေမသွားနေပါပဲကွာဆိုတော့။ဘုန်းကြီးဖြစ်နေရရပြီတော့ဘုန်းကြီးဖြစ်နေရတော့မပြေးရတော့သူ့ဘာမပြေးရတော့။အဲအဲ့လိုဖြစ်တဲ့အတွက်သူ့ဘာမပြေးရအောင်ငါတော့တော်နေသွားနေပါပဲလို့။တော်နေဆိုတာကတော့လည်းပဲဘယ်သူကလာမှာတော့။သူ့တော့လည်းသူတို့ရှိတဲ့နေရာဘယ်နေရာသွားမှာတော့။အဲ့လိုဆိုတဲ့ခါကျတော့သူ့ရဲ့ကိုယ်ကဝေးနေပြီလို့ဆိုတဲ့ခါကျတော့တော်မင်းတို့ဝိရတိပြာတော့ပဲဖြစ်ပါလို့ကြာ RDP ပြာပေါ့နော်ဝေးနေပြီဆိုရင်တော့လည်းဘာမှမဖြစ်ဘူးပေါ့လားအဲ့တော့ဝေးရောက်ထားရပါပဲသူတို့တော့နေထားတာဗျာအဲ့တော့နေထားတာကဘာတော့နေမှာတရားရတယ်လို့ကဖြစ်ပြန်တဲ့အခါကျတော့လည်းအဲ့ဒါကိုတရားရတယ်ဖြစ်များတရားရတယ်ဖြစ်တဲ့အခါကျတော့တရားရတယ်ဖြစ်တာရတော့မားတဲ့ဟာကြီးပဲပေါ့အဲ့တကယ်တော့မင်းမားမလဲတရားလဲလုတာလဲပေါ့ဗျာညာဘယ်လိုလုပ်ရမှာဒီဘာမှလုပ်တာမဟုတ်လို့တရားမရဘူးလို့ပြောငါခုရတာတိတ်ကိုလွတ်မြောက်တာဗျာအိုက်ပါကဟုတ်ရအဲ့ဒီအိုက်ပါရတယ်အောင်အိုက်ပါရမှလည်းပြီးဘူးအဲ့လိုဆိုတော့အသားကြီးကိုတခါလဲရရတယ်လို့ထင်တာပေါ့ဗျာအတင်းတဲ့ကကြတော့ဟဲ့ဟာဗျာရတာမဟုတ်ဘူးလို့ပြောတော့ဖြစ်ပါဘူးဟုတ်တယ်လို့ပြောရင်လည်းပြီးလုပ်တာပြတော့လုပ်တာလည်းပြကြချင်ပြကြပြီးတော့ဟာခက်လိုက်တာလို့ကိုယ့်အနေကိုညှင်းပွားတယ်ဆိုတော့ကျန်စီရတဲ့ဒီတရားရကြတဲ့တရားတွေလိုက်နာထောက်တူလားမတူလားကြည့်နိုင်တဲ့တရားမျိုးပေါ့ဗျာအဲ့လိုလိုရင်းကနေမှနောက်ဆုံးကြတော့ကြားစီကိုပို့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 ရတာပို့တဲ့အခါကျကြားကြားဒီပို့လိုက်တဲ့အခါကျမှတဲ့သွားတာဘာတဲ့သွားလို့ဆိုတော့တို့တို့တော့ဝါယူနေတဲ့ဟာကြီးကိုကြားကသူမပြောဘူးလို့ဆိုတဲ့အခါကျဟာအဲ့တော့ကသူ့ဖြာလောက်ကသူ့တပည့်လားပေါ့ကြားရဲ့တပည့်ကြားရဲ့တပည့်မှနောက်ဆုံးတပည့်လို့ပြောရလောက်အောင်ဒီတော့ငါကြောလာပြီ။ဘုဒ္ဓဆရာလည်းသူ့တပည့်။ဘုဒ္ဓဆရာရဲ့ဆရာလည်းသူ့တပည့်။အဲ့ဆရာရဲ့ဆရာလည်းသူ့တပည့်။အသာဆုံးတပည့်လေးသူ့ဘွေ။အဲ့တပည့်ကနေမြင့်ဖြစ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 ်ပွားကြ။ကိုဆရာဆရာကြီးရောက်ကိုဆရာဆရာလည်းကိုဆရာကိုဘုရားလုပ်ပေး။ကိုဆရာလည်းကိုဘုရားလုပ်ပေးဆိုတော့တော်တော်ဝေးတာပေါ့လေ။အဲ့တော်တော်ဝေးတာဖြစ်ကြတာလည်းသူကသူကတော့ဘွားနေကိုခွယူနေကြပြီ။ဆရာတော်ဘွားပြောတော့ဒီအာက
ရားရဲ့တပည့်လုံပါပါအဲတပည့်လုံပါလို့ဆိုတော့ဘုရားမလုံတဲ့ဟာငါမလုံအောင်ဘာဖြစ်နေနေငါမလုံအောင်ဘာဖြစ်နေနေသာဘုရားတို့လည်းသိတာပြတယ်ဆိုတော့ကုသရာကဒီတော့ကျုပ်ကတော့ဘဝမပြီးတော့ဘူးဒါသူသိပါတယ်ပြင်သာကြောက်တော့တယ်အဲလိုပြောမှတော့ဒါကသာသာကြောက်တော့ငါမတော်တော့ဘူးငါပေးနေအောင်ငါမရလို့တတ်တယ်ဒီခုတော့လည်းနေရတဲ့ဆုံးခွေးနဲ့ရလို့တတ်ပေါ့အဲလိုပဲကိုယ်ဆရာလာတာကိုယ်တည်းသုံးဖို့ရလည်းပြီးတည်းသုံးဖို့ဆိုတာရအတွက်သုံးဖို့ပေါ့ဘူးမြန်မိစာပြီးဖြည်းဖြည်းတောင်းပွားပါပြီအဲကဲမြန်လို့လည်းပြည့်စုံမှတ်ရတော့သူကပြောပါတော့အဲ့ဒီတည်းသုံးဖို့မိတ်ဆွေကတင်မဲ့ဒီလည်းကုန်ပြတ်ကိုယ်ဆရာတမဖိုးကြီးတွေလည်းအဲ့ဆရာတော်ဖိုးကြီးရဲ့တည်းသုံးဖို့လည်းအကျုပ်ကိုပြတ်ကျုပ်တို့ပြေကံလူတန်းနေတဲ့တကားတော့မရပါဘူး။အရှင်မြားဗုဒ္ဓဘာသာမှာမဟုတ်တော့ဘဲမိစ္ဆာတိ။အဲအရှင်မြားတော့ပြောတော့မလူတန်းပါဘူးကဟော။ဟောလူဝတ်တဲ့လူလည်းပြက်။ဟုတ်တယ်ဟုတ်တယ်ကြားပါလား။ရုပ်ပေါ်တော့အဲ့လိုတင်တော့အဲ့နောက်ကမယူတာငါတယောက်ဖြစ်တော့ပါလို့။ငါတယောက်ဖြစ်မှတကယ်တယောက်ဖြစ်တော့ပါလို့ဘာလို့အသာဆုံးမယူဘူးလို့ကိုတိရဲ့ဘုရားကိုယ်တိုင်ကလည်းမရှိတော့ဘူး။ကိုရှိတာဒါပဲရှိတော့တာလို့အဲ့တော့ဒီနောကတော့ဘုရားမယူလို့ဆိုလို့အခုကလိုက်ပြီးသားပြန်လာတော့အဲ့တော့ဘုရားအပေါ်ရှိတယ်တော့ခုဘုရားလည်းရှိတော့ဆိုရတယ်ဗျာအတယောက်တည်းဘုရားတယောက်ကတော့လို့တစ်ခါလို့ပြန်ပြောင်းသွားလို့ဘုရားရဲ့တပည့်ကဒါဆွဲတာဟာတော့အလုပ်တော့အဲ့ဒီလိုတဲ့သူကဖြစ်တော့အာရဲစွန့်လာပေါ့နော်အဲ့လိုအရဲစွန့်တာပြောရတယ်ကတော့လည်းအေးမှာတော့ဆင်းပါတော့တော့ကြောင့်ဖိုးကြီးမဟုတ်ရတော့တယ်တော့တယ်ဘူးစောကုန်တယ်ဆင်းပါတော့ကြောင့်ဖိုးကြီးဟုတ်တော့မှလည်းပဲခေတိကံကြီးတော့ကြောင့်ဖိုးကြီးတွေကတော့တော့တယ်ဘူးမကြဲဘူးညာခုကိတော့ကြောင့်ဖိုးကြီးတွေကြည့်တယ်အဲလမ်းနေပြရတာတဲ့ကြောင့်ဒီထောက်ရတာတဲ့ကြားရီတင်ရတာတဲ့လုပ်နေကြတာဗျာတော့အဲ့ဒါတွေကတဲလူအလုပ်ထဲမှာလည်းတော်တော်ကြီးရဲ့အလုပ်ပဲလို့ဆိုတာသူကလည်းသူတို့တက်ခင်ကြီးဘာဘာအလုပ်တွေလုပ်နေတာဟုတ်ပါတော့ဘဝတွေနဲ့ပဲဆိုတာလေညာဟောနေတာပဲပေါ့လားသူကဆိုတာအဲ့တော့တောကြောင့်ဘုရားလည်းငါတောကြောင့်ဘုရားကတော့သူ့ရှိနေတဲ့ကလတဲလေးနဲ့ပဲနေနေတာပေါ့နော်ဆင်းရဲတဲ့နေနေပါဖြစ်တော့ပါလိမ့်အဲ့တော့ဒါခုတယောက်တည်းပဲနောက်ဘဝကိုပြည်လာရှိတာလို့ပြောကြတယ်နော်အဲ့ဒါလေးကိုသူတို့အခုသိတာမိတာကသူတို့တရားတော်ပါနေတော့သူတို့ဒီဘာမှလည်းသူတို့ကနောက်ဘဝတွေဒီတာနဲ့နော်ဒီကတဲ့တော့မပြောတဲ့အားလို့ကိုကြည့်ကျုပ်ရဲ့အသာသုတ်တပြီးတရားဟောခဲ့တဲ့ကာလကဟာရဲ့အခုလိုမျိုးတို့ဓမ္မဗျာကြီးဖြစ်ပြီးတော့တရားဟောတဲ့ဟာတွေရဲ့တရားခွတ်တယ်တရားခွတ်တယ်ရှင်းမတော့ဘွားဖြစ်တယ်လို့သူဒီကနဲ့လို့အပါရာမရှိပါဘူးဗျာအဲ့လိုဖြစ်တဲ့အတွက်ကျုပ်တို့ကသူတို့ဗျာဒါဘူးတဲ့ဒီပိုင်းရှင်းမတော့ဘွားဟုတော့ဖြစ်သွားတာဒါကြီးဘယ်လိုလဲသူသိကြတော့သိတယ်လို့ပြောဘူးတော်လည်းမပြေချာဘူးဟောညာတော့အဲသူသိကြလည်းပြေလို့ရပါတော့ဆိုတော့ပြေချာတာဟောတော့အဲကျုပ်တို့ဒီအခုရောက်လာတဲ့ဒီကသူတော့ဒီကျုပ်တို့လည်းသူ့ဦးတဲ့ဒီကတော့ဘယ်ဦးခက်မှာပါတော့သူ့ဦးနေတဲ့သူတွေကတော့ဗာပြောသေးတော့ဟာအဲ့လိုကြီးမပြောပါနဲ့ပေါ့အဲ့လိုကြီးပြောတာပြည့်ပြတ်ပါဘူးပေါ့တော့အဲ့လိုမျိုးပြောသူတို့ကလည်းဟုတ်တာပေါ့လူတိုင်းအမြင်မပြည့်ပြတ်ဘူးလို့ပြောတာတော့သူလည်းတိုင်းရဲ့မိတဲ့သူကြီးရှိတယ်ဟာပါပဲပြောတာဗျာရင်းသွားတော့ခြေဝါနောက်ဘွားကြောင့်ပြောပါဘူးဗျာအဲမင်္ဂလာတုတ်ပါလဲခြေဝါနောက်ဘွားလို့ပြောတာပါပါဦးတော့မိတ္တတုတ်ပါလဲမပါပါဦးတော့ဘယ်တုတ်တာပြီးတုတ်တာမဟုတ်ခုတည်းအခုနားတော့တော့ရှိပါတော့ဗျာတခုမှမပါပါဘူးဗျာအဲတိုင်းရဲ့လည်းပဲဒီကဲဒီခြေဝါနောက်ဘွားမယူဘူးလို့ပြောတဲ့ဟာလည်းပဲအဲတိုင်းရဲ့အထင်ထင်လည်းပဲတော့ပဲတော့တယ်လေးတယ်လောက်ပဲမှာအဲ့လောက်ပဲပါပါတယ်ဗျအဲ့လောက်ကျော်လောက်ပြတော့အဲ့လောက်ကတော့ပြောအဲ့ဒါတော့တဲ့ရဲ့မေးတဲ့လူရှိပြောတာအဲ့လိုပြောပေါ့ဘာလို့လဲဆိုတော့အလုံးကဘာသာရေးတပါးတွေလို့ဖြစ်ဖြစ်လူတွေဆန်ကြတဲ့ဟာအဲ့လိုနောက်ဘုရားလာခဲ့တာနောက်ဘုရားသွားမှာလို့ကလည်းယူနေကြတဲ့သူတွေကြီးတဲ့ဆဲလို့ဆိုတဲ့ခါကြတော့လူတွေဒီကြတော့တာပေါ့ဒီမှာလည်းတန်းတယ်နော်အဲ့လောက်လူတွေရဲ့ယူနေတဲ့အယူကိုဘာဒီပြောရတာဆိုတော့အနာကြာကြီးပေါ့လားအဲ့ဒီဆိုသူပြောတဲ့မိတဲ့ဒီကြောင်တဲ့မိတာဟုတ်ပဲဆိုတော့ပြောတော့တာပေါ့တော့ကျုပ်တော်မှအဲ့ဒီရှင်းဘဝနောက်ဘဝမိသားနဲ့ဆိုတဲ့ဟာမျိုးသာပြောတာနော်
ပြားကိုမျိုးမကူးကြတဲ့လေသာမပြောဘူးဟုတ်နော်ပြားချစ်မခိုးကြတဲ့တော့လို့မပြောဘူးပြန်နော်အဲ့လိုမပြောဘဲနဲ့တော့မှပဲအဲ့ပြုတ်ကလည်းအာဘုရားလည်းတွေ့ချစ်မခိုးပါဘူးတယ်ချင်းရသေးတာပြန်နော်ပြုတ်ကိုယ်ကနေလည်းပြားရှင်ဆရာကြီးပြောတော့ဘုရင်ပြားရှင်ခွေလာတယ်ခိုးရတယ်ကအဲဘလောက်ကြာကြံဆိုအာခင်ဗျားတို့လည်းနိုင်ကြတာဘောလို့ခင်ဗျားတို့ကတနာကြီးလောက်လို့ကြာတာပြုတ်ကနိုင်ဘောပြားကကြာတယ်ကြာဟုတ်ပဲနဲ့ရှောက်ပြောနေတာကြားတယ်ကျုပ်ပြောတယ်ကဲလူစီကျုပ်ပြန်ရှိကိုတာကိုပြောပါမယ်လို့ကျော်ပြောတာပေါ့ဗျာကဲပြောရမှာပဲရှင်းရှင်းခိုးတယ်ဆိုတာဘုရားကိုညွတ်တာညွတ်နေတယ်ဆိုတာသူပြောတဲ့စကားကိုနားထောင်နေတာရတယ်ညွတ်တာသူပြောတဲ့စကားနားထောင်တာဆိုသူပြောတဲ့စကားနားထောင်နေလို့သာသူ့တို့ကနားထောင်နေလို့အဲဒီတော့သူစားသွားတာသွားတယ်ဆိုတာငါကူသားချင်းတို့သားလိုက်တာမဟုတ်ဘူးตัวเปียเปียเนี่ยมันตาอูรู้สึกเปียเปียเนี่ยมันเดียวตาชาทุบตาอูตาโผล่ไว้นี่ตาเลยทีนี้ลูกกูจะปิดขวดน่ะเดี๋ยวไม่รู้อ่ะกูปิดขวดน่ะเปียตาเลยทีนี้ลูกอดีเนี่ยมันตาอูตัวอีเนี่ยตาอูตีๆนี่เนี่ยมันตาอูตีๆนี่เนี่ยมันตาอูลั่นๆตาทีนี้ตาอีนี่ก็ตู้เนี่ยทุบมาจากอยู่ๆจุดตัวเปียตาแล้วก็อาพญาโหชิโคเนี่ยทีนี้ตาอีชิโคเนี่ยครับไอ้ตาแตยเนี่ยชิโคน่ะเว้ยรู้แล้วป่ะครับพญาเนี่ยก็ไอ้ตาแตกได้คามาไอ้ตาเนี่ยมาแต่คาปองนึกกูเสียวชะไปปองนึกกูเสียวเนี่ยแม่ปองนึกกูอ่ะนิ่มๆปีมาแล้วเราก็เนี่ยอวดกูหลั่นไล่ป่ะหลั่นไล่ป่ะเอ้าไม่นิ่มๆเว้ยดีกินกระเดะอวดปี้หลั่นพี่แล้วไอ้ตาก็ไม่ตั้วแน่ไม่ตั้วเลยป่ะครับต่อปี้ตั้วเลยเฉยไอ้ตาปี้ตั้วเลยเฉยยีไม่ชี้แม้แต่ไม่ท่าเลยเอ้าเว้ยแต่คาเนี่ยดุ๊กเนี่ยแกฉิบปี้ตะคาละตะคาเปียงเอาไม่ตกแค่เนี่ยไม่ท่าเนี่ยไม่กูรู้จุดตัวหลุดตาอ่ะကဲအိသာတဲရဲ့လည်းဘုရားရှိခိုးနေတာပဲမဟုတ်လားဟုတ်ပါဘူး။ကြညွတ်နေတာပဲလို့ဆိုရတယ်။သူ့ပြဘုရားကို20လိတာရှိခိုးတော့ဗျာ။ဘုရားလို့ဘုရားတို့လို့တာရီရောက်ပြီးရှိခိုးတာမဟုတ်ပါဘူး။ကြည့်ပြောတော့ဗျာ။ဟုတ်ပါရဲ့။အဲဟုတ်ပါရဲ့ဘုရား။ဟုတ်ပါရဲ့ဘုရားတဲ့အဲ့ဒီဘလကြီးကြီးလည်းလက်ရတာပဲဗျာ။တော့ပြတော့ဘုရားရှိမခိုးဘူးလို့တော့ထင်တာဗျာ။တော့လူကလေးတယောက်ကတော့ဂျူကျောင်းကိုတဏှာပြည့်တူရဲ့နဲ့သင်္ကြန်ဘုရားလောက်အိတ်တယ်လို့ဖူးပြတယ်။ရှိခိုးတာတော့ကြားပါဘူးဗျာ။ဟာငါဘုရားကြီးကိုသွားပြီးတုတိတ္တာပြောပါမပြောတာဟုတ်ပါဘူး။အာမျက်ရှိဖို့ကတုတိတ္တာရှိနေတာ။အာမင်းတို့ကဖျက်ရှင်ကိုကြားတယ်ဆိုတာတုတိတ္တာတောက်ပါ။ဘယ်လိုတုတိတ္တာဖြစ်လို့လဲ။ကဲပါဗျာလို့ဘင်းမျက်ရှိကိုကပါရောဩဃာတာပါ့လား။ပါ။ဩဃာတာတောက်ပါ့။ဩဃာတာဩဃာတာဩဃာတာတောက်ဩဃာတာကိုတုံးတာ။ဩဃာတာတော့ဘာပြောလို့မကြည့်လား။အဲ့ဒါတော့ကြည့်ဘူးလေဩဃာတာပြောဩဃာတာပဲပြီးတာပဲလေ။ဒါကြောင့်တော့ဒီလိုကြီးပဲဒီရောက်ပြင်တော့လည်းနည်းနည်းပြပါဘုရားဗတ်စကားကြီးရဲ့ဆိုလို့ရှိတယ်ကြက်နဲ့ကြည့်ချက်အတူရအောင်နော်အတူတောင်းမှတောင်းမှပြီးတော့တူတယ်သူတောင်းမှလာဆိုဩကဩကဆိုသူတောင်းမှနော်ဩကဩကဆိုတော့သူခွင့်ပေးပါနော်ခွင့်ပေးပါနော်လို့ဘာမှလို့ပြန်လာတယ်ဟုတ်အဲ့လိုပဲဘုရားကြီးဩကတာဆိုတာလည်းဘုရားခွင့်ပေးပါပြီးတော့၆ချင်လို့ပါလို့ဒါပြောလိုက်တယ်ညီတန်းခံလိုက်ဩကတာဩကတာဩကတာတယ်ပေါ့နော်အဲ့ညီတန်းခံပြီးတော့กายกังวจีกังมโนกังเอ่อธีรยะกายกังธีรยะวจีกังธีรยะมโนกังเนี่ยปิฏฐาทาได้หาดิโกคาระเปี่ยวตั้วผู้อย่างด้วยต้อมมาได้คําမျိုးโหลพอเนาะกระโดดบายี้ပြောတာပါเนาะกินกายกังก็ไม่ป่ะกายกังจะโกเน่ลุกตาพอเหรออ่ะมึงลั้นตั้วดาอ่ะมึงโกเน่ตั้วดาหมูล่ะเออสิมึงกายกังล่ะพอเออกายกังไม่รู้ฮู้ป่ะโหลกําไม่เปี่ยวฮู้โหลเออกันนึกเนี่ยပြောတာวจีกังเนี่ยတော့လည်းပြောတာလည်းပဲမင်းအဘသူရေးငါရေးလေးတစ်ဖက်တော့ပြပါဟဲ့လို့ပြောလို့ရှင်တယ်။ဒါမင်းကံမြောက်သလား။ဒါဝိတ္တမြောက်ပြရလေအဲ့။နှုတ်နဲ့ကတော့ပြောနေတာပဲလို့။အဲ့ဒီကတကယ်တော့ဒါလည်းတွဲချက်အပြင်ခံရလောက်တဲ့အပြစ်ဖြစ်တဲ့ဟာမျိုးဆိုရင်ဒါအပြစ်ဖြစ်တဲ့ဟာမျိုးပါတွဲချက်လည်းဖြစ်တာပါလို့။အဲ့တွဲချက်အပြင်ခံရတဲ့ဟာမျိုးဆိုတော့ဟုတ်တယ်လို့။အဲ့ဒီအမှုရောက်တဲ့ဒီအပြောမျိုးကဒါလည်းကိုရှိတာပါလို့။အမှုရောက်တဲ့အပြုမျိုးရတာလည်းကာကပါလို့အမှုရောက်တဲ့မျက်နာအနေထားကိုလည်းဟာပါချူရတာလည်းတော့ကပါလို့အဲလို့ဆိုတော့အဲ့ဒါတွေကမဟုတ်ဘူးပြင်တိုင်ကလည်းဒီဝတိကလည်းမကြည့်တော့ကလည်းမကြည့်ဘူးခုစကား6လုံးပြည့်ပြီပါလို့ဩဃာတာ3လုံးရယ်တိုင်ကဝတိကမတော့ကပဲ3လုံးရယ်ပြန်ဒီတိအောင်ဒီ6လုံးရောက်တဲ့ဒီတော့ကမင်းဟာတစ်လုံးမှမင်းမကြည့်ပဲနဲ့မင်းကနေတော့လုံနေတာပြန်ကြတော့ကလေးလေးတွေကကွယ်လေးတွေတို့ဘွယ်လေးတွေတို့နဲ့ဗာရတိရောကလေးတွေတိပွင့်ကလေးတွေကိုအခုဖြတ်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 တဲ့
เออตาบุญญายောက်นี่เด้ซ้าจักบาเนี่ยบ่เนาะย่อเนาะอ่านิมนต์งาบ่ลောက်ดุเบยซี้บ่าบ่ลောက်ซี้บ่อยากอูล่ะเนี่ยใครบอกนี่จ้ะถ้าพวกเราตุติตุตาบอกนี่จ้ะล่ะโหตะนี้บ่าหู้ฮู้โหลนี่ดิบ้าบ่หมดตาบอกนี่โหลมีพญาชีตั้วพี่ล่ะอัจฉะแล้วไม่ชื่อเนี่ยพญาก็ตั้วพี่ตุติตุตาบอกล่ะโหล